ရှိရမှာပေါ့မရှိလို့မရဘူးရှိရမှာပေါ့โอเคအဲဘာမှမပြောသေးဘူးလောက်တယ်မှာမန်းလာတော့ရှိတယ်ဒါမပြောဘူးလေစူးစမ်းလိုက်အောင်စူးစမ်းလိုက်အောင်မယ်โอเคအမတ်တရားတော့ညီမတို့နှစ်ယောက်ကအငြင်းတန်းတွေးနေရဖြစ်တဲ့အတွက်အဲ့လိုအမတ်တရားတို့အမတ်တရားတော့အများကြီးပဲဟိုပြောလို့ကုန်မှာမဟုတ်ဘူးသူရဲ့ဘယ်လိုပြောရမလဲသူအကျင့်လေးဆိုလို့ရှင်ဉာဏ်နဲ့အော်တယ်အော်ခံအော်ခံနေရအော်ခံနေရတာကအမတ်တရားပြည့်နေအများကြီးပဲအများကြီးပဲလေဟိုဖြတ်တန်းလာလဲနှစ်နှစ်ရှိပြီဆိုတော့အမတ်တရားတော့အများကြီးပေါ့အမတ်တရားမှာတခုပဲရွေးပြောပြဿနာထားတာမှာပေါ့တော့အဲ့ဒါပြောလို့မရအမတ်တရားအများကြီးပဲအတွေ့ရမှာပေါ့မတွေ့ရရင်လဲကျွန်တော်လဲဆိုတော့မဟုတ်တော့လေတွေ့ရမှာပါတွေ့ရမှာရှင်ရောညီမကဖက်ရှင်နဲ့ပြောင်းလဲလာမဟုတ်ပဲねဒီခေတ်တစ်ခေတ်မှာပြောင်းလဲလာရဲပေါ့เนาะတစ်နှစ်နဲ့တစ်နှစ်ပြောင်းလဲလာရဲမှာမူတည်ပြီးတော့ညီမတို့ကလည်းပြောင်းလဲရအောင်